ဒီချင်းလေးကြားဘူးကြမှာပေါ့သမီးတို့ငွေတော့ဟိုး9နှစ်6နှစ်သမီးအရွယ်အချိန်တော့ကအရန်နာမည်ကြီးရဲ့သချင်းလေးပေါ့